အော်တိုဘာရှင်းရီကဆိုးရယုံမှာပြုတ်တဲ့တောင်ကြီးတဆောင်တိုင်းပွဲတော်တွင်ပွဲခင်းစည်းတင်တာရွေးချယ်ပွဲမှာကျက်သိန်းပေါင်း 3,400 ကျော်ရရှိခဲ့ပါတယ်။နှစ်စဉ်တင်တာစနစ်နဲ့ပြုတ်ခဲ့တာဖြစ်ပြီးတင်တာရွေးချယ်ခံရသူတွေအနေနဲ့သတ်မှတ်ထားတဲ့စည်းကမ်းတွေမလိုက်နိုင်အရေးယူမယ်လို့ရှမ်းပြည်နယ်ဗန္ဓာယဝန်ကြီးကဆိုပါတယ်။ကျွန်တော်တို့ဆော့လာဝိုင်ကတည်းကကျွန်တော်တို့စံငယ်ကို1000ပဲကောက်ပါကားဆိုရင် 3000 ပဲကောက်ပါဆိုတဲ့ဟာကိုကျွန်တော်တို့သတ်မှတ်ထားရှိပြီးသားပါမနေ့ကလည်းတမထားပါတယ်ဒါပေမဲ့တို့တေချာမလိုက်နိုင်တော့ကျွန်တော်ကွင်းစင်းပြီးတော့ကျွန်တော်တို့တန်ရိုက်ထားတာရှိပါတယ်အခုဒီနေ့လည်းကျွန်တော်အဖြစ်မခံပါဘူးအဖြစ်လာကျွန်တော်ချက်ချင်းအေးရမှာပါဒီနေ့တင်တာကိုအရင်နှစ်တွေကလို့မဟုတ်ပဲပွဲခင်းစည်းအတွက်ရင်ရနာစကန်ပြန်ကျဈေးကောက်လုပ်ငန်းဈေးဆိုင်ကန်အယောင်ပြကန်ခြားရဟန်းနဲ့ခလီကစားကွင်းလုပ်ငန်းဆိုပြီးခေါင်းစဉ်၅ခုနဲ့တင်တာခေါ်ယူခဲ့တာကြောင့်တယောက်ထဲသာလုပ်ပိုင်ခွင့်ရရှိတာမျိုးမဟုတ်ပဲ၃ဦးရွေးချယ်ခံခဲ့ရပါတယ်ပြီးခဲ့တဲ့နှစ်ကဘိန်းစတင်းနေပါတယ်ဒံကြဈေးတွေပါတယ်ဘင်းစတင်း3ခုလုံးလည်းပါတယ်ဒံကြဈေးပါတယ်အခုတို့တို့အဖြူအောင်အကွေပွဲကြီးစင်ရဲ့မီးပုံးမြန်ကွင်းပတ်ချက်ချလဲမှာအန်ဒီတို့ပါတယ်အခုကဒီနှစ်ကမပါဘူးဟောအဲ့ဒါကြောင့်မလို့အန်ဒီတို့ကရှုံးမှာ900အခုအတတင်တိတ်နေရင်းနှစ်ကပွဲကင်းတစ်ခုလုံးကိုတင်တာခေါ်ယူခဲ့ရမှာကျက်သိန်း 2,800 ကျော်သာရရှိခဲ့ပေမဲ့ဒီနှစ်မှာသိန်း 3,400 ကျော်ရရှိခဲ့ပါတယ်တင်တာကြန့်ခင်းစေးမြင့်ခဲ့ပေမဲ့ရင်းရနာခွင့်တွေကိုတတ်မှတ်နှုန်းထက်ပူကောင်းရင်အေးအေးယူမယ်လို့လည်းသိရပါတယ်ကျွန်တော်အောင်ကျော်သတင်းပေးပို့ထားတာပါ